的面。干什么？是什么月亮的面？到那个地方就嘛，从那边回。从哪一家不愿意？这个地方那样等就 OK。那没冲的嘞，妈妈的呀，好给老爹，妈妈的。带你们有妈爹家的不？好呀，爷爷，谁呀？表啊，你来呢？表吧，表吧，爷爷，爷爷，是爷爷，是爷爷。OK， 表吧，表吧。好，我打的亲，喂呢，什么呀？什么表？这边表我嘞，新的表吧，喂。OK， 别别啊，对对。妈姑还没多一家的不？妈妈呀，这里的为我干过是土娃他们呀，土娃嘛，我这里的不要你了。OK， 有俺那边的有姑的多少斤？哎，这南干老母辈多少来着？你连连米都没见过呀 ？OK， 啊，就苗米路的里边，贵啥家嘛？新啥子的呢 ？OK， 新金子金的 ？OK， 贵啥家嘛？妈妈 ，OK。为啥那漂亮漂亮妈妈骗谁不？妈妈，快点。走啊，跟啊。啊，干啊，亲，你干咪的？现在他不买那小子。有钱干了。干啊，亲，你干咪的？啊，不好吧，不管。啊，干啊，亲，你干咪的 ？OK。现在他为了弄些高。嘿嘿。大家一路耶。耶。你家媳妇干，俺们家。不留别的，不留别的了，搁这儿了，刚刚搁这儿吧。哦，我爸母也三年那个老东西都搁这儿了吧。嘿嘿嘿嘿，也十年了，我三年了。我听讲阿哥把你那个阿哥给我弄没个嘞。这没阿哥是个白目。哦，混到手多。好嘞，你们这样哪趟路来搞嘛的？搞那边，都得咱大下巴的。好嘞，这得演戏吧的。慢慢的，这得演戏，说这条路改变的，你我个明个拉戏的，你呀。哎，没戏方便。这条路改变的，你我个。OK， 这条路代表的哪个嘛？OK， 大文哥，谈上家没 ？OK， 可灵眼里的 ，OK， 代表的大文哥来干有家没？可灵眼里的 ，OK， 这那路米个里的路上表路家吧？慢慢的表，慢慢的表，哎，你可灵眼里的，把药干嘛没撇时间路 ？OK， 干回是土家吧路？啊，酒苗比诺少的当家，慢慢的，哎喽，酒苗比诺少来的，这那路你看我，给这那路新闻啥子呀？混进来讲没？混进来哦。那你看那个那个 ，OK。这老老你都没那个，谁问咱家混进来讲没说？公爱爷呀，公个表舅爷，怎么样？那巴黎面表演搞不喽？哦，这个老搞个艺术啦 ，OK。六万六土瓦了吧？哎，六万六没得了。老搞个艺术啦，六万六土瓦了 ，OK。好吧。这老做人家，肯定你要赔吧？肯定要赔，那要那要。哦。没搞别个巴啦啦啦，没不一啦啦啦。别连那多呢，要么，哎呀，把你笑死了。我那要了不？公个表舅啊，肯定你要赔。好吧嘞。我表舅有大数了。哎。都打你要叫了，买的不呀？买的。你要个鸡肝呢？那你要个大力肝嘞？没有拖嘛？你给他叫了，叫了。你给他叫了，这赔的。你给他叫了，我知道叫了，没赔吧？我。把别人弄。你要钱多少？多少打的？就弄的啥？好吧。没丢，没丢。你要那要赔？哎。你表哪里？哎，六六吧，哎，六六吧。都叫了打的。要得米的要，那要；都叫到哪里那要，那要。OK， 啊，陪爷爷了，没生弄你啊嘞。哦，那比我不跑嘛，那比啊，你比我嘛嘛，那这是真瓜路嘞。你看咯，你看话，就那做克里尼奥陪，我克里尼奥陪，克里尼奥陪吧，克里尼奥陪吧。OK， 起码别彪多了。别打的米数，米巴人个吃家了不？喏，别打的米数，米巴人个吃家了不？慢点，哎呦，哥米巴过去，打的米人家搞过去土味阿没？没有表面的。别没办法说，咱们没有钱，表面皮多了，哦，表面皮多的，哦，表面表面这个呢，那真把你了，表面没了呢，没有，哎，都是外里，啊，都是外里，都是外里，好吧，家里呢，那个表啊，哎呦，没办法说，咱们没人有钱家了呗，我咱们没得过钱，干活是土不养没，没呢，好了没啦，哎呦。把白表表，我打的米有过千，搞个是土白家吧，六点两的就弄，弄早就买了个破表。买那边，买那搞个是土的塑料咖喱，喏，米吧人啊。
ဆရာမတွေအလာကိုအိမ်ကထိုင်ဆောင်နေကြပါနဲ့ဆောင်နေနဲ့ဟုတ်တယ်ဆရာမတွေအလာဆိုတာဘာပြောတာဆရာမတွေအလာဆိုဆရာမတွေကအိမ်ပြန်ရာရောက် coming coming အဲဆရာမတွေအလာဆရာမတွေကကလေးတွေရှိတဲ့နေရာမှာဆေးလိုက်ထိုးပေးတယ်ကာဝေးဆေးထိုးပေးတယ်အဲသူတို့အလာဆောင်နေနဲ့သူတို့အလာကိုအိမ်ကနေထိုင်ဆောင်နေပါနဲ့ဆရာမတွေရှိတဲ့ဆူရက်ကိုလည်းသွားကြပါသွားကြပါကိုသားသမီးတွေကိုကာဝေးဆေးထိုးပေးဖို့တောင်းဆိုကြပါဟုတ်ကဲ့ပေးကြပါမနေ့ကရှူစာစာစာကျိုးလေးတော့ရှိရဗျာဘာစာကျိုးလဲကာသမီးပေါ်ပြစ်တာထားကာခွေစည်းဖြင့်ယောဂတာတဲ့ဒီလိုတော့မလားကိုကရုံးရဲ့မှန်ပါတယ်ဗျာမှန်တယ်သဘောကြားတယ်ဟုတ်တယ်ဘာကိုကရုံးလဲဟုတ်ပြီကရုံးမလို့ကရုံးလေသဘင်ပေါက်နေပြီဘယ်တော့မှလဲဒီမှာကြည့်ဟဲ့ဟာသွေးနေကွာသဘင်ဖားလိုက်နေနော်မတတ်မရကြည့်ကောင်းသဘင်ဖားလိုက်ကာသမီးပေါ်ပြစ်တာတာကာခွေစည်းဖြင့်ယောဂတာဆိုတဲ့စာလည်းရှိတယ်ဟုတ်တယ်ဗျာဟုတ်ကဲ့လားဗျာဟုတ်ကဲ့အဲ့တော့အဲ့ဒီအတွက်ကိုဆီယမတွေကလည်းအိမ်နဲ့ရရောက်ဆေးလိုက်ထိုးပေးတယ်ဟုတ်တယ်တို့တို့ဆီယမလေးတွေရဲ့အဖြစ်ကိုကြည့်ရရင်တော်တော်သနာဟုတ်ကောင်းပါဘာဖြစ်လို့လဲဘာဖြစ်လို့လဲတို့တိုင်းပြည်မှာဒီဆီယမလေးတွေကဟုတ်ကဲ့တော့လာတာအဝေးကြီးပဲဟုတ်ကဲ့ဒီကလေးတွေရှိတဲ့ဇီကိုဆေးထိုးဖို့ဆိုပြီးတောင်းနေကြော်တော်တွေဖြတ်ဟုတ်တယ်ချောင်းတွေဖြတ်မြောင်းတွေကြော်ဟုတ်ကဲ့ဟုတ်ကဲ့ရှွတ်နေဘွက်ထင်နွန်နေကလေးတို့တို့မှာခက်ခက်ခဲခဲနေပြီးကလေးတွေဇီကိုအရောက်လာတယ်ဟုတ်ပါတယ်ဒီတို့အကျိုးတည်ပေါ်တာဒီလိုပဲဟုတ်ပါမှာတိုင်းပြည်ကျိုးကိုရည်မြော်ကျိုးတဲ့ဆီယမလေးတွေရဲ့စေတနာကိုဟုတ်ကဲ့လေးစားတယ်ဆိုရင်တော့ဟုတ်ကဲ့နော်ဆီယမလေးဆေးထိုးဖို့လာတဲ့အခါမှာပဲဖြစ်ဖြစ်ကိုကိုယ်တိုင်ကပဲဖြစ်ဖြစ်ဆီယမလေးဆေးထိုးဖို့လာရင်စီကြိုကြပါဟုတ်ပါတယ်ဆီယမလို့ဆေးထိုးမဲ့နေရာကိုရောက်အောင်သွားကြပါဟုတ်ကဲ့ကိုသားသမီးဆေးထိုးပေးပါလို့ဆီယမတွေကိုပြောကြပါဆီယမလေးတွေတော့ပြောကြပါအပင်မကလာနေတော့ပါတယ်ကိုကင်းကမှန်တယ်မလားကိုကြီးပဲမစူးစမ်းကြပါနဲ့ဟင်းဆီယမလေးတွေကိုလည်းအကူရင်တောင်းရင်တောင်းအောင်ပါဘလို့ကိုကြီးတောင်းအောင်လဲဟာကိုကြီးတောင်းအောင်လဲဆိုတော့ဆရာမကိုကြီးကြပါကာဝယ်စည်းဆိုတာသူ့လိုပါရှိတယ်မှန်တယ်ဟုတ်တယ်ထိုးပြီးကိုကတောင်းဆိုပေးရမယ်ဆိုပါတယ်ပါပါတယ်မှန်တယ်ကိုကင်းအောင်ရေတကယ်ပါဟိုဆရာမလေးတွေကဆေးထိုးပေးခြင်းလို့ကလေးတွေကိုတော့တော်တဲ့တောင်နဲ့ရှို့တဲ့မြောင်တဲ့အထိဆရာမလေးတွေကအဲ့ဒီအထိအရောက်သွားပြီးတော့ကလေးတွေကိုဆေးထိုးပေးခြင်းလို့သွားချတယ်ဒါပေမဲ့လို့ကလေးတွေကအဖေအမေတွေကလေတဲ့ရတဲ့ကိုင်းတဲ့ဟိုသွားပြီးတော့အလုပ်လုပ်ကြတဲ့ခါကျတော့အဲ့ဒီကလေးတွေကိုခေါ်သွားကြရောဟုတ်ကဲ့ခေါ်သွားကြတော့ဆေးထိုးဖို့ဆရာမကလေးတွေမတွေ့ဘူးဩလိုက်ရှာနေရတယ်လိုက်ရှာနေရတယ်တော့အဲ့ဒီအဖြစ်မျိုးတွေလည်းမဖြစ်စေချင်ပါဘူးเนาะပုံပါပါဟုတ်ကဲ့မှန်ပါတယ်ဗျာအဲ့ဒါကြောင့်မလို့ဆရာမစီကိုကလေးတွေကိုเนาะကာကွယ်စည်းထိုးဖို့ရောက်အောင်ပို့ပေးကြပါမှန်ပါတယ်ဟုတ်ကဲ့ဒါမှမဟုတ်လေစူးရက်ကိုရောက်အောင်ပို့ပေးကြပါမှန်ပါအဓိကရည်ရွယ်ချက်ကတော့9နှစ်အောက်ကလေးတွေရဲ့တည်ဆုံးမှုကိုရှော့ချဖို့အတွက်ကာကွယ်စည်းထိုးရတာပါခင်ဗျာမှန်ပါတယ်ခင်ဗျာအသက်တစ်နှစ်အောက်ကလေးငယ်တွေ ਨੇ ကိုဝင်ဆောင်မိခင်တွေမှာဖြစ်ပွားတတ်တဲ့ယောဂါ10မျိုးကိုအစွမ်းထက်တဲ့10မျိုးကာကွယ်စည်း10မျိုးထိုးပေးရတာပါကိုစားကနာကြီးကဲကြားရတာအားရှိပါလားခင်ဗျာဟုတ်ပါပါခင်ဗျာတကယ်တော့ကျွန်တော်တို့ကမ္ဘာပေါ်မှာရှိနေတဲ့နိုင်ငံတွေအများကြီးဟာချမ်းသာတဲ့နိုင်ငံတွေကြီးမဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါခင်ဗျာစီးရဲတဲ့နိုင်ငံတွေကအများစုပါဟုတ်ပါတယ်အဲ့ဒီထဲမှာကျွန်တော်တို့နိုင်ငံလည်းပါပါတယ်ဟုတ်ကဲ့ကျွန်တော်မှတ်လိုက်ပါပြီဟုတ်ကဲ့ဟုတ်ကဲ့မြန်မာနိုင်ငံနော်မြန်မာနိုင်ငံဟုတ်ပါပါ MYANMAR ဟုတ်ကဲ့ပါ Myanmar ပေါ့ကွာအဲ့တော့အဲ့လိုစီးရဲတဲ့နိုင်ငံတွေမှာမိုးလာတဲ့ကလေးတွေမှာကာဝယ်လို့စောက်လျှောက်တာတို့မရှိတော့ဟုတ်ပါတယ်မွေးလာတာနဲ့တပြိုင်နဲ့ကလေးတွေမှာတချို့ဆိုရင်နေမကောင်းဖြစ်ကြတယ်မကျမ်းမာဖြစ်ကြတယ်တချို့ဆိုရင်မယုံသိစကားသေဆုံးတဲ့အထိတော့ဖြစ်ကြရပါဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ဒါမျိုးတွေကိုကျွန်တော်တို့မဖြစ်စေချင်ဘူးမှန်တယ်ဗျာမဟုတ်တော့ဒီကလေးလေးတွေအဲ့လိုမျိုးမွေးလာလိုက်မွေးပြီးတော့နေမကောင်းဖြစ်ကြဖြားလိုက်ပြီးတော့သေလိုက်ဆိုရင်ဒီအစိုးကြောတန်တရာကြီးကလဲနေပါလိမ့်မယ်ဟုတ်ပါတယ်ကျွန်တော်တို့တွေကဒီအစိုးကြောတန်တရာကိုတိုက်ဆိုကျွန်တော်ရက်ပြရမယ်ရက်ပါတယ်ဗျာမှန်တယ်ဗျာပြင်းပြပြောတာကွာတိုက်ဆိုပြီးတော့တိုက်ပါရင်မရဘူးဟုတ်ဘူးတချို့ကြတော့ဒိုင်းဆိုမရက်ပဲဆက်ပြစ်နေကြတယ်ဟုတ်ကဲ့ကျွန်တော်တို့ကဒိုင်းဆိုရက်ပြရမယ်ရမယ်အစိုးကြတန်တရားကြီးဒိုင်းကနေရက်ဖို့လိုတယ်ဟုတ်ကဲ့အဲ့ဒါလို့ဒိုင်းကနေရက်ဖို့ဆိုရင်တော့အရေးကြီးဆုံးကကာကွယ်ဈေးထိုးဖို့ပါပဲမှန်ပါမှန်တယ်မလားခင်ဗျာဒီလိုကာကွယ်ဈေးထိုးပြီးတော့မှကျွန်တော်တို့ရဲ့အစိုးကြတန်တရားကြီးဆိုတာရက်သွားပါလိမ့်မယ်ကိုကင်းကောင်ကြီးမှန်တယ်ဗျာအဲကာကွယ်ထိုးတဲ့ခါမှလည်းဟုတ်ကဲ့ရက်ကွက်ထဲအရောက်ဟုတ်ကဲ့ဟုတ်လားပြီးတော့ကျေးရွာအရာမှန်ပါတယ်ဒီကာကွယ်ဆေးတွေကိုကွင်းစင်ပြီးထိုးရမှာမှန်ပါတယ်ကွင်းစင်ထိုးရပါမယ်ဟုတ်ပါတယ်ထိုးရမှာလေဟုတ်ကဲ့6ကြိမ်ထိုးရမှာပါ6ကြိမ်ထိုးရမယ်ထိုးရမယ်ထိုးရမယ်ကြိမ်နဲ့ကြိမ်နဲ့ပြီးပြီလို့မပြီးပါဘူးမရဘူးမရဘူး6ကြိမ်ပြီးဆုံးအောင်ထိုးရမယ်အပြည့်အပြည့်မှန်ပါတယ်ခင်ဗျာအဲ့ဒီလိုမရှိပါဘူးကြောကိုရိုင်းမှန်ပါတယ်ဗျာအဲ့တော့6ကြိမ်အပြည့်6ကြိမ်အပြည့်ထိုးရပါမယ်ကြိမ်အပြည့်အောင်ထိုးရမယ်ဟုတ်တယ်တချို့ကတော့ကိုယ်ကပြောကြတော့ပူတော်ထိုးခြင်းပဲကျွန်တော်ဟိုပါကြိုထိုးထားတာကြိုထိုးထားတာလေဟုတ်ပါတယ်ဗျာကျွန်တော်တို့ဒါအပြည့်ရလို့လည်းပြောတာတော့မဟုတ်ပါဘူးတချို့တချို့တချို့တော့ကျွန်တော်တို့ဒါအဲနေဒီမှာမိပါဒီမှာသူတို့ရှိနေဒါကတော့အစွဲလေးတွေရှိကြတယ်ဗျရတယ်ဟဲ့ကိစ္စမရှိပါဘူးဆိုပြီးကျွန်တော်တို့ဟိုတော့နေလောက်ခဲ့ကြတာမှန်ပါတယ်မှန်ပါတယ်ဘယ်လိုလို့မလုပ်ပါနဲ့ဘောတန်တော့တစ်ခါတစ်ခါထိုးရုံနဲ့နေမပြီးပါဘူးမပြီးပါဘူး6ကြိမ်ထိုးဖို့လိုပါတယ်လို့ပြောရင်ထိုးပေးရမယ်ထိုးပေးရမယ်လိုက်နာပေးပါနော်အဲ့ဒါနောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့
ตาเดอเมียมีเมียมีเมียโอเคเลมวยพัวปีโลชิงจรุมวยพัวปีปีเนี่ย24นายด้วยมาโอเคจรุเปลี่ยนดันดีบีกาเวซิมามาเอาดาจรุเนี่ยอเตยเอาตะวายอกากาเวซิโอเคเอาตะวาปีโอเคดานี้เลยจรุโทไม่จ๋าบาดานี้เลยตัดนูเนี่ยมานะครับเนี่ยตามมาเลยครับเลมวยปีปีเนี่ย24นายด้วยมาโอเคเอาคลีอูดาดีนะคู่ตัวเนี่ยดูไม่จ๋าบาเอาพี่รอคลี 2 ลาตาอยู่มามามาโอเครุงามิ้วซัดลูกขอได้สงสู้เจญญาเมฆาย Pintan TV yoga kagwe se. Okay. Ho, pintan aso yoga kagwe se ne. Mama. Polio acho de yoga kagwe se ni thua au. Man ne bya. Song myo kong myo song de song ne bya. Ai lo dou yi so yin ko ta tami ga atet 4 la ya la bi so ran ne. Le so so wa pyo de nga myo zat kagwe se. Okay. No, now pintan aso kagwe se. Aso yaw. Aso yaw kagwe se. Ha. Na bro polio sin ne myo polio sin ne myo so ra di lo ya polio ka kwe sin ya ne myo shi ye cha bo a set cha de sin ye tho de sin ye okay eh a la di ko ma phit ma ni chano ru kle de ko tho ma ya me so ra ho ba da ko ko ti la mmat ma de ko bo bi 6 la da a ywe yauk do okay chano ru so so ga pyo de 9 myo zat ka kwe sin ye okay polio a cho de ka kwe sin ye okay tin tha a sou yang ka kwe sin ko tho ya ba me ko yan ye มาๆๆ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 
ဟုတ်ကဲ့ပါခင်ဗျာအဲ့တော့မိဘများဘာပြောကိုသာသမီတွေထိုးဖို့အတွက်ကိုခုနပြောခဲ့သလိုပဲအဆံမတွေအထိုးအဆောက်မနေပဲနဲ့ဟုတ်တယ်ခေါင်းအဆောက်မနေပဲနဲ့ဆူရရှိတဲ့နေရာတော့ကိုယ်တိုင်းကတောင်းဆိုပါတောင်းဆိုပါဒါလေးကိုလည်းကျွန်တော်တိုက်တွန်းချင်ပါတယ်ကိုစားကနာရေကောင်းတယ်ဗျာဟုတ်ကဲ့ဆေးတွေထိုးလိုက်ကြလဲစုံနေတာပဲညာရေနော်အဲ့တော့ကျွန်တော်တို့တက်ပြမှာဆိုလို့မိခန်ယောဂါဘိုးဆိုတာလည်းရှိတတ်တယ်မှန်ပါတယ်ဗျာညာဒီအတွက်ကိုလည်းပဲမိခင်တွေကိုနော်ဟုတ်ကဲ့အဲ့တော့မိခန်ယောဂါကာကွယ်ဆေးဆိုတာလည်းထိုးပေးရတာရှိသေးတယ်ဟုတ်ကဲ့ဟုတ်ကဲ့လားဟုတ်ကဲ့ဘလို့ပဲဖြစ်ဖြစ်ပေါ့ဓာရင်မကဘူးဟုတ်ကဲ့ဒါတော့လည်းရက်သွားလို့ရပါလားမရဘူးဗျာမရဘူးဗျာကျွန်တော်တို့တိုင်းပြည်မှာမကဘူးတကမ္ဘာလုံးမှာပေါ့ခင်ဗျာဟုတ်ကဲ့အခုလာမဲ့နှစ်နှစ်အတွင်းမှာဆိုရင်စေ3မြို့ထပ်တိုးအောင်မယ်ဘယ်လိုလုပ်လဲဟုတ်အခု2019ဟုတ်2019ခုနှစ်မှာဆိုလို့ရှိရင်ဟောယောဂါဘုတ်တခုထပ်တိုးတယ်ဟုတ်ကဲ့အဲယောဂါယောဂါကာကွယ်ဆေးတခုထပ်တိုးတယ်ဘာယောဂါအဲ့ဒါဆိုလို့ရှိရင်ဂျပန်အုံနောက်ရောင်ယောဂါကြောက်ရအောင်ဟောကြောက်ရအောင်ဂျပန်နေကြီးပဲရောင်တာအုံနောက်ဟုတ်ကူဂျပန်ပြည်ကနေလာတဲ့ယောဂါအဲလုံးကျစ်တာဂျပန်အုံနောက်ရောင်ယောဂါတကမ္ဘာလုံးမှာဒါဟိုဒီနှစ်ကာကွယ်ဆေးထိုးမယ်ဟုတ်ကဲ့လာမဲ့နှစ်ဆိုလို့ရှိရင်လည်းမတူတော့ဘူးဟုတ်ကဲ့2018ရောက်သွားပြီဟုတ်ကဲ့ပြင်းထန်ဝမ်းပြည့်ယောဂမနေ့ကကွယ်စစ်ထိုးပေးဦးပြင်းထန်ဝမ်းပြည့်ယောဂကာကွယ်စစ်ကလေးတွေမှာဘာမှမဖြစ်စေရဘူးဟုတ်ကဲ့ဟော2019ဆိုရင်ဒါတော့ဟိုကလေးတွေတဲ့စာရင်ကိုငပြောကျော်တို့နဲ့ပို့လိုက်တယ်ကျွန်တော်ဘာလို့ဘာကာကွယ်စစ်တော့တိမ်ကောင်းကင်စာဟောဝင်ထွက်များလို့မဟုတ်ဘူးလေမဟုတ်ဘူးလေပြားမင်းတိမ်ကောင်းမင်းဘာမင်းပြန်ကြည့်ပါလားရှုပ်ကုန်ပြီဘာရှုပ်ပြောတာဟောဒါတိမ်ကောင်းကင်စာယောဂကာကွယ်စစ်ဆိုတာလေထိုးပေးဦးမယ်ဟုတ်တယ်ဒါပေမဲ့သူတို့မထိုးပဲကြံတဲ့ဈေးတစ်ခုတော့ရှိတယ်ကျွန်တော်ကအဲ့ဒါတောင်းဆိုခြင်းတယ်ဘာဈေးလေကျမရင်းတဲ့အားကစားဝန်ကြီးဌာနရဲ့ဟုတ်ကဲ့ကုလသမဂ္ဂတွေရဲ့ပေါင်းပြီးတော့တခုတော့မြန်မာပြည်မှာထိုးပေးစေခြင်းတယ်ဘာလို့ပြင်းထန် Facebook ပေါ်တက်တဲ့ယောဂအာဒါလည်းမှန်တာပဲဒါထိုးသင့်တယ်ဒါ Facebook ပေါ်မှာ like လုပ်တဲ့လူတွေတက်လုပ်တဲ့လူတွေ share လုပ်တဲ့လူတွေဒါထိုးထိုးရမယ်ဒါကာကွယ်ထားရမယ်အဲ့ဒီမင်း live လောက်တာတော့တက်လောက်တာတော့မင်းအများဆုံးလောက်တာလေ။ဟောမင်းဘာမှမတူပါဘူးမင်းရှေ့ကနေအရင်ဝင်သွားတာပါပဲ။အဲ့မင်းရှေ့ကဝင်စီကြတော့ကိုးစားကနာဟိုပိုလီယိုကာဝယ်ဆေးလိုပဲ तू ။ဟောမျက်စိရောအဆက်ချရတယ်။ရှာတဲ့ကိုချရတယ်။အဲ့မင်းမျက်စိရောအဆက်ချ။ဟောဟိုမျက်စိကမကောင်းမြင်တာညားတယ်လေ။အဲ့တော့အကောင်းမြင်啊။နောက်တစ်ခုကဟိုဗာလေဟိုခင်ဗျားတို့မိနေလို့လည်းဗာစုံစို့နာဆိုတာကလူကလေးဖြစ်တာလားလူကြီးဖြစ်တာလား။စုံစို့စုံစို့တာ။ဟုတ်ကဲ့ဆုံးဆုံးတာဘာဖြစ်လို့လဲခလေးဖြစ်တာလူကြီးတွေဖြစ်တာပါအမအားလူကြီးတွေဖြစ်ရပါဘူးအာဝင်းရခင်ဗျားပြောတယ်လေဟိုကျွန်တော်တို့ကလည်းအစူရောကြီးဒေါ်မမာကြီးနိုင်ငံကျော်ကြီးဖြစ်နေတယ်ဆိုအဲ့သူတချင်းနဲ့ပါတော့ထည့်ပြီးဆိုရဲဆိုဘလို့ဆိုလို့ဘလို့တချင်းရမှာဆုံးဆုံးမောင်ရဲ့အာအဲ့ဒါလူကြီးဆုံးတာမသိပါဘူးမင်းသမားနဲ့ခါနဲ့ချိန်ထားလို့အဲ့ဒီမှာသွားဆုံးတာဘလို့ဆုံးဆုံးဆိုတာမင်းဖြစ်ကြည့်နေတာလေဩမင်းငါဘာလို့ဖြစ်ရငါဖေးရောက်ပါလားဘာလို့ဖြစ်ရလဲကျွန်တော်ပြောလိုက်တာပါပါရပါတယ်အဲ့တော့ဟိုအဲ့လိုကာကွယ်ဆေးတွေထိုးပေးဦးမယ်ဟုတ်ကဲ့အဲ့တော့ဒါရီယာကျွန်တော်တို့
တိုင်းပြည်အတွက်ဟုတ်ကဲ့ကဘာသူကဘာသားအားလုံးအတွက်ဟုတ်ကဲ့ကလေးငယ်များအတွက်ကျွန်တော်တို့စီးထိုးပေးကြရတာမှန်ပါတယ်ဗျာမှန်ပါတယ်ဗျာဟုတ်ကဲ့လားဟုတ်ကဲ့အဲ့တော့အဲ့ဒီလိုစီးထိုးပေးတယ်ဆိုတော့ကျွန်တော်တို့စီးနေအကြောင်းပြောတာတော်တော်များသွားပြီများသွားများသွားအဲ့တော့စီးထိုးတာတွေအကုန်လုံးကိုတောင်ဝင်ယူပြီးတော့စီးထိုးပေးမယ်ဆရာမလေးတယောက်ရှိသေးတယ်ဘုရားမင်းသမီးလေးမင်းသမီးလေးဟုတ်ကဲ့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 ဩဝင်းပိုလီယိုထွန်းဝင်းသမီးထွန်းပိုလီယိုထွန်းမှာငါတို့ကပိုလီယိုဖြစ်သေးတယ်။အော်။ဒါစိတ်ထိုးပေးလို့ပျောက်သွားတာ။ဟုတ်လား။အေးနှလုံးထိုးရတာ။ခုထိုးတယ်ကပြန်ဖြစ်နေရဆို။အဲ့ဒါမဖြစ်ပါဘူး။အဲ့တော့ကိုပင်းကောင်။ကျွန်တော်စဉ်းစားကြည့်မိတယ်ဗျ။အေးဘာစဉ်းစားလဲ။အဲ့ဒီပိုလီယိုယောဂါကာကွယ်ဆေးတွေကထိုးလိုက်မယ်ပေါ့ဗျာ။ဟုတ်ကဲ့။ပိုလီယိုယောဂါကြီးကပျောက်သွားမယ်ပေါ့။ဟုတ်ကဲ့ဗျာ။အဲ့ဒါဆိုခင်ဗျားတို့မြန်မာရုပ်ရှင်တွေဒုက္ခရောက်ပြီ။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲ။ခင်ဗျားတို့ကားတိုင်းမှာပိုလီယိုပါတယ်။ဟင်ပါတယ်ဘေကရိုက်လိုက်ရိုက်လိုက်ကဗမာကားတွေကပိုလီယိုမပိုင်ကြီးကိုမကြည့်ရတော့အဲ့ဒါတော့ဟုတ်တယ်ဟုတ်တယ်ဘိုးတော်ကကြိုဟင်းကားအစပန်းစကားဆိုတာမသိဘူးအဲ့ဒါအခုကြာရင်ဗမာကားတွေမှာပိုလီယိုမပါတော့တော်ကြသမင်းစားတွေငတ်ကုန်ကြအောင်မယ်ဟုတ်လားအကုန်လုံးကြိုက်ကြပါဘာလို့ပြောရလဲရှာတယ်ဘင်းသမီးခေါ်ရအကောင်းဘက်ကနေတွေးကြည့်ရတယ်ဗျာဟုတ်ကဲ့ဒီလိုပိုလီယိုယောဂတွေကင်းစင်သွားပြီဆိုတဲ့ကားတည်းကဘာပဲပြောစမ်းမရင်ရှုတော့ကြည့်အင်မတန်မကောင်းတာဗျာကောင်းတယ်ဟုတ်ကဲ့ဒါအတအမှန်ပဲပေါ့ဟုတ်ပါဗျာကဲအဲ့တော့စေးထိုးမယ်မင်းသမီးလေးစေးထိုးမယ်မင်းသမီးလေးခဲဘယ်လိုလဲဘယ်လိုဘယ်လိုလဲခေါ်အားလုံးပေးပါဦးဗျာဟာဘဲထွေထွေဝေးကခလေးတွေကြမ်းပါစေဖို့ဟုတ်ကဲ့အကျိုးမျော်ကနှိုးစော်ဖို့အရေးအစင်းရွှေလိုညွန့်ပါတဲ့ဝင်းသပြေထွန်းဆိုတဲ့ခလေးနှမတေးဆာတန်ကြောင်းရွာစားကြီးဖေးမှာလို့ပေးပါခင်ဗျာကြည့်မယ်ပြောရေဖီယောမီယောဖီယောစိတ်ချစေခြင်းခလေးတွေအတွက်ပါဖီယောမီယောခလေးများချမ်းမာSit to be the, God bless you too.
တွင်းရှိမိဘပြည်သူပေါင်းတို့ခင်ဗျာကြေးရွာတွင်းရှိမိဘပြည်သူပေါင်းတို့ခင်ဗျာကလေးများကိုကာကွယ်စိတ်ထိုးပေးဖို့အတွက်ဆရာမများရောက်ရှိလို့နေပါပြီအဲ့ဒီအတွက်စုရဲတို့အမြဲဆုံးလာရောက်ပေးကြပါရန်ရိုးစော်လိုက်ရပါတယ်ခင်ဗျာအေးကောင်းပြောဦးပဲအဲကိုဖိုးတို့မလုံးတို့ကိုဖိုးတို့မလုံးတို့ခင်ဗျားတို့တာသမီတွေကိုကာကွယ်သေးလားထိုးခဲ့ဦးဗျာပြီးတဲ့ခေါက်ကလာသေးတယ်မို့လားခေါ်တဲ့ချိန်လာမှာပေါ့ဗျာနော်ဟိုရောတော့ဗျာဟိုဟိုရောတော့ဗျာဟိုကိုတောင်းစေခမရသမီးလေးကိုကာဝယ်လေးလာထူကားဦးလေဗျာနော်အေးဟုတ်ပြီဟုတ်ပြီဟုတ်ပြီအဲမြောက်ဝဲကျန်သေးတယ်ဟောជីတော်ကြီးជីတော်ကြီးជីတော်ကြီးဝင်းသမီးတို့ဟောជីတော်ကြီးဝင်းသမီးတို့ဒီတော့တူတာကနေဘာကနာလေးဟောမောင်စာကနာဟုတ်ပြီဟောជីတော်ကြီးဝင်းသမီးတို့မောင်စာကနာကိုလည်းကာဝယ်လေးလာထူကားဦးဗျာနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီအေးရောက်တောင်းနေမြောက်နေကျန်သေးတယ်ရှင်းနေတော့ပြန်နေတယ်အဲတော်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 ဟုတ်ပြီဟုတ်ပြီကဲဆရာမကျွန်တော်ကတော့ဒီရက်ွက်ကျေးရွာပေါ့ဗျာနော်အဲကျွန်တော်ကတော့ဟုတ်ကဲ့ပါနော်အဲ့တော့ဆရာမတို့ဒီစုရကိုကျွန်တော်တို့ဒါအကုန်လုံးဒါကျွန်တော်ရွာစုရသားတွေအကုန်လုံးကျွန်တော်ခေါ်ထားပါတယ်နော်အားလုံးစောပြီးပါပြီနော်ဆရာမတို့အဲ့လိုအပ်တာလေးတွေဆရာမတို့ပြည့်စုံကျွန်တော်တို့ဆောင်ရွက်ပေးဖို့ဒါလေးကျွန်တော်ပြောချင်တာနော်ဆရာမဆက်ချဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အဲတယောက်တယောက်ဝေးမိအေးလားဘလူးလားမိဖြူလားဘလူးတို့ကလာတန်းတယောက်လာတန်းဒီမှာဆရာမတော်ရောက်နေပြီဟာလာပါပြီလာပါပြီဆရာဟုတ်ကဲ့ဟာဟုတ်ကဲ့ထိုးလိုက်လေထိုးလိုက်ဘာထိုးလိုက်တို့ဘာဒီကလာထိုးခိုင်းတာဟာအုတ်ကြီးထိုးရမှာလေဟဲ့ဘာဒီတို့ဒုက္ခကထိုးကနေလို့အင်းငါဆွတ်ဆက်ငါထိုးလိုက်မှနေတော့ငါနားလေလားပြောနေတကယ်ထိုးမှာထိုးမယ်ဟာဟိုမှာဆရာမဘာဒီလာထိုးခိုင်းတာမသိထိုးမှာမမိလားအောင်ပါဆရာမလားဆရာမပါဆရာမပဲဒုက္ခပဲကွာထိုးလေထိုးဒုက္ခပဲနေနေတော့နေဘယ်လိုဖြစ်လာတော့နေကအခုစားရတယ်အဲ့လိုမျိုးကြီးဝှက်စားလာတာဒီမှာလေမဲဟဲ့ဘာဒီတို့ဘာလို့မငါလာပြီအုတ်ကြီးခင်ဗျာဒီကွာဒီရွာလားဟုတ်ပါရဲ့ကျွန်တော်ရွာပါခင်ဗျဟိုပဲရွာဟိုပဲရွာဒီရောမကောင်းလို့ဈေးဥပေါ့မလားလို့လာလာမသိပါဘူးမဆက်ကများလာတာလားလေဩခင်ဗျာလည်းဘာလို့ပြောမလို့ဒီကဲကလေးပဲကလေးကလေးဩရှင်ဩကာဝဲစစ်တယ်ပဲထိုးအောင်ကလေးကလေးကြံခဲ့တယ်အုတ်ကြီးရဲ့ခင်ဗျာတော်သွားခေါ်တော့ဘာမင်းတော့တေချာထိုးပြီးတော့โอเคသွားပါမိပါဖြစ်တယ်ကိုကလေးတော့ကိုမေ့လာခဲ့တယ်ထိုးအောင်ပါကလေးအုတ်ကြီးထိုးအောင်ပါအုတ်ကြီးဒီမှာမဩကနိုင်ဩကနိုင်ရှင်ကြီးစားမလို့ချင်းမလဲဘာတို့ဒီကိစ္စလေဟုတ်ဘာတို့ညခင်ဗျာဟောဥက္ကဋ္ဌရှင်းပေးရမှာလေကျမတို့ဒီကိစ္စလေဟုတ်ခင်ဗျာခင်ဗျာခင်ဗျာလာပါခင်ဗျာလူချင်းသူချင်းမှာကျွန်တော်ဘယ်နဲ့အချက်တော့လာမခွဲနဲ့ဗျာဘာတို့ဒီကိစ္စဆိုတော့ဘာတို့ဒါအုံကြီးနဲ့ဆိုင်တဲ့ကိစ္စဟာဘာတို့ကျွန်တော်နဲ့ဆိုင်ရမှာလို့ခင်ဗျာဘာလဲလာပြောတော့ဘူဆိုင်ကူလို့တော့မပြောနဲ့လေဒီမှာလုံးနဲ့အထင်နဲ့ဟောတော့ပုံမီမီတော့ဒီရှင်းကမဘာမသိညာဆောင်နေတာလေဒုက္ခပါပဲဗျာခင်ဗျာဘာလဲလာပြောနေတာတော့မမဖြူရဲ့ဟုတ်ပါပါပဲကုန်းကောင်ကိစ္စလေဘိုက်ကိစ္စလေဘိုက်ကိစ္စကျုပ်နဲ့ပါဆိုင်လို့လုံးလိုက်ကျုပ်ကကျုပ်ကဟမ်ဆိုင်နေလေဥစားကြီးနဲ့ကြိုးလာလေလीဘာပြောတော့လဲမိမိလာပြီဘာပြောတော့လို့ဒီမှာလေကျုပ်ကိုဝန်ဆောင်နေလို့ရှိရင်ကာဝယ်စိတ်ထုတ်ရမယ်ဆိုဩအဲ့လိုပြောလာမှာငါမိတ်ရတယ်လို့ငါနဲ့ကလေးကထွက်ကြသွားလိမ့်မယ်ငါဘာပြောလို့လဲမတာဝေယူပါတော့ဗာဒီကိစ္စရှင်းဆိုတော့ငါကိုကဘာဒီမှာဩကရိုင်းနဲ့ဖြစ်တာလို့ပြောမိလို့လားမပြောပါဘူးကတော့ပါတော့ဩဩကရိုင်းနဲ့ကျွန်မနဲ့ပြစ်ဖို့လို့လားမပြစ်ဘူးပါဘူးဩကရိုင်းနဲ့ရတဲ့ကိုဝန်မလို့လားဩမဟုတ်ပါဘူးဆိုပါပဲတော့ပါဘူးချင်းချင်းပြောလိကျွန်မကာဝယ်စိတ်လာထုတ်ပါပြီကျေးအဲ့ဒါသူတို့ရှင်းနေဒီမှာဒီမှာဒီမှာဩဆရာမလေးဆရာမလေးဒီမှာထုတ်ရမှာဟုတ်တယ်ဆရာမလေးဒီမှာထုတ်ရမှာဟုတ်ဆရာမလေးနဲ့တော့ပြောလိုက်ပါဆရာမလေးเซมาลีเซมาลีเซมาลีเกบาเซมาลีเกบาเกบาเซมาหาเกบาเนี่ยตะราวซาบ่มุลีน่ะပြောနေတာဘာဟုတ်แกมาเซมาลีဘာนี่ပြောနေတာတော့ဘာนี่ပြောနေတာတော့မင်းဒီမှာဒီကိစ္စလीဩဒီကိစ္စဒီကိစ္စဩဒီကိစ္စเออเออဘာလုပ်ပြရမလဲဘာလုပ်แกပြရမလဲဘာလုပ်ပြရမလဲဆိုတော့เซมาลีရဲ့จม่าลีဒီကိုဝင်ရှိတဲ့อ่ะยาดีตัวนี้ตะค้ามามะลาတော့အဲ့ဒါမလာလို့ဒါဖြစ်တာလေအေးအဲ့ဒါကြောင့်မလို့ပြောတာအဲ့ဒါပရိသတ်တွေပရိသတ်တွေကာကွယ်စေးလေးထိုးပေးပါလားတားစေးလေးဟုတ်သားဘယ်လိုလုပ်ပရိသတ်တွေထိုးရမှာလဲကာကြီးဖြစ်နေမှာမဟုတ်လို့ဘာထိုးမရတော့ဘူးလေဒါမဖြစ်ခင်ထိုးရမှာလေကာကွယ်စေးထိုးဖို့ပြောတာဟုတ်ကာကွယ်စေးကာကွယ်စေးလေးထိုးပေးပါလားဟာထိုးပေးရမှာပေါ့ဘုံတော်မိခင်ဆိုတာကာကွယ်စေးထိုးရမှာလားဟုတ်ကာကွယ်စေးလေးထိုးပေးပါလားဒီခိုင်ဒီခိုင်ခိုင်နာတော့ဒီလာမပြောနဲ့ခိုင်နာတော့ဟုတ်တယ်လေအဲ့လာလေးထိုးပေးပါလားဟုတ်တယ်ထိုးရမယ်ရောက်ထိုးနေဦးလေအဲ့ပြပြစီဦးဟုတ်ကြည့်ဩဒါမှအဲ့လှုပ်လိုက်တော့ဘာလှုပ်ရမှာတော့ဟုတ်ကြည့်လှုပ်ထားတာလေဟာဘာ
အုတ်ကြီးကိစ္စအုတ်ကြီးရှင်းပေးလေဩမဟုတ်ဘူးခုနကတော့ကလေးသွားခေါ်ဆိုတော့ဟိုမှာဆရာမထိုးပေးမှာပေါ့ဒီမှာကြာမလေးမသားလေးဘယ်လောက်ချစ်ဖို့ကောင်းလဲဟဲ့ကရုံးလေးကိုပြအောင်လို့ဇာကနာလေးကြာနာပဲဟောဘေးကဇာကနာပွားလာတော့ဒုက္ခပါပဲငါ့အနေချစ်တယ်ဒီကရုံးကိုနမ်းမယ်အမလေးဩမင်းကလေးသွားပြီးပြိုင်နေဒုက္ခပါပဲဟေးဟုတ်တော့ဒုက္ခပဲလူမိတာအေးတော့အေးဘယ်အောင်တယ်ကြောက်ဝင်နေလားဗျာဟဲ့လောက်ကြပါဦးဘယ်နဲ့ဘယ်လိုဖြစ်လာတာလုံးဟဲ့မမူဟဲ့မမူမင်းဒီမှာလူကြီးတွေအလုံးလုံးနေတယ်ဟာမင်းအေးစစ်စစ်မူးရည်လည်းငင်းငင်းစစ်စစ်ဒုက္ခပဲနော်အနောက်ရှက်မပေးနဲ့သူကပြဟိုးလိုသွားထိုင်နေလို့ရကဲကိုကလုံးရဲ့ဒီဘက်ကိုလာပါဒီမှာစင်းထုံးကိုကာဝယ်စင်းထုံးကိုစင်းဒီဘက်ကိုလာပါတောင်းပါပါတယ်ကျွန်မတောင်းပါပါတယ်ဟုတ်ပါပါတယ်ဒီလိုနှစ်ယောက်ဖြစ်ပြီးမူးရည်ဟုတ်ပါဘူးရှင်လေးရှင်နဲ့ရတာလေကဲတော်တော်ကိုတောင်ကိုခေါ်တော့ရလားရှင်ကလေလှုပ်ပြီးမဲ့ပြီမူးမူးယူးယူးနဲ့ကိုနေကြလို့ကြမှမသိဘူးဟိုပါလေဂရုံးလေးဒီမှာလဲဂရုံးကြီးဒီမှာတပြေရဲငါပါလို့လို့ငါလာပြောတော့ဒီမှာလဲဂရုံးလေးမူးရင်ဘယ်လိုလုပ်မလဲကဲပါဆရာမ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 ဂရုံးတော့ဆရာမဟုတ်ပါဘူးရပါတယ်ရပါတယ်ဘာလဲဆောက်ဂရုံးတွေရတယ်ကလေးကိုဆင်းထိုးပေးပါဟာကြောက်လို့ဆရာမဒုက္ခပဲဆရာမဟိုဟာတော့ပြပြနေဂရုံးဒီဘက်ကိုလာပါတို့တို့ရဲ့ရှင်ကတော့လာပါအရှင်ဒီဘက်ကိုလာပါကျွန်မတောင်းပါပါလေအချက်ပေးပါနဲ့တေချာပြောလိုက်ပါဆေးတူဝတ်ဒီအလုံးလောက်ပါပါတယ်လို့နော်ဘာဖြစ်လို့တို့ဒုက္ခပါဒီမှာဆေးတူဝတ်ဒီကလာပါလားပြဒီဟာပြလေမှန်ကြည့်ရည်ယူလာတာဟောဘာဒီကလာပေးနေတာတော့ဟာရှင်ဒီဘက်ကိုလာပါကျွန်မတောင်းပါပါလေအမလေးအခွက်တွေရှဲလိုက်တာရှက်ဒီခိုးလိုက်တာတို့ဟာရှင်မဆိုင်ဘူးနောက်လန်ကြဟာဘယ်တော့နောက်ထားလည်းမသိဘူးဘွာကိုကကလေးမင်လားဟုတ်ပါတယ်ဟုတ်ပါတယ်ဩဘာဖြစ်နေတာလဲဘွာဆွေးကြည့်တာဘာဒုက္ခပါပဲဟိုဒီမှာရှင်းတရားပြရတော့ပလာတာစားချင်လေစိုက်ပုတ်ပေးလိုက်ပါဘိုင်ချခွေးကိုလာမျောနေတယ်ကဲလွတ်ပါလာပါလာပါကလေးကကိုလေးကိုများဆိုတော့မမြင်ဘူးတော့သူလန်ကြည့်တာနေမှာတနစ်ခွဲဟုတ်ပါတယ်ဟိုတော့ဟိုပါလေးနာသားလေးပဲရှိနာသားလေးပဲရှိနော်နာသားလေးဆိုလို့ရှိရင်တနစ်ခွဲတင်းမှာတော့ကာခွေစင်းကြီးထိုးရဒါမှဒီကလေးရဲ့အနာကတားပါအောင်လားဟာကဲရှင်းထိုင်နေပါဟာပြောပြနေတာခဏနားထောင်နားမှာငမူးရဲ့ကဲထိုင်နားမှာအဲ့တော့လူကြီးရဲ့လက်မှတ်ထိုးပေးခဲ့ဩကဲအဲ့ဒါစောင်းမို့မင်းဖနဲ့မင်းဖနဲ့အော်ဒုက္ခအဲ့တော့ကျွန်မပြောပါဦးအဲ့မှာကာကွယ်ဆေးထိုးထားလို့ရှိရင်အဲရှစ်ကလေးရဲ့အနာကနေတော့စောရာယုံကြီးဟောဘယ်လိုစောရာယုံကြီးရဲ့ဦးကြီးကဘာလို့ရှောက်တောက်နေတာလို့ရောသောရှင်ထိုင်နေပါရှင်ထိုင်နေပါတောင်းပါပါတယ်ဘူးလေးဘူးရုံးရဲ့တောင်းပါပါတယ်ပြပါဦးမလေးဘူးယူနေဒုက္ခပဲမင်းများဟောဟောဟဲ့မီးဘာလို့နေကလေးကကာဝယ်စစ်တိုးစရာမလိုဘူးနှစ်ပတ်လောက်တိုက်လိုက်ရတယ်အဖေဖေးဘူးသားမှုဖြစ်နေမှာပေါ့ဖေးဘူးသားမှုဖြစ်နေမှာပေါ့အဲ့တော့ကပြောပါပြောပါအဲ့တော့ကလေးရဲ့အနာကညင်းညင်းနေပါဘာကာဝယ်စစ်လေးထိုးလိုက်နော်ဟုတ်ပါပြီဆာမရဲ့ဟိုဆာမဒီလိုပါကာဝယ်စစ်ရာဒီဘာပဲပြောကလေးဒီအမေတွေအတွက်ဘာပဲကလေးတော့ကောပေါ့လေအားလုံးသိတော့ပါတယ်ဟုတ်တယ်မလားဟုတ်ပါလားဟုတ်ပါလားဟုတ်တယ်ဟုတ်တယ်ဆရာမကတော့နော်ဟာကတော့ပြန်ပြီဆရာမကသူလားသူလားဟဲ့ကဲမသူလားသူလားနော်မင်းနဲ့ငါလည်းတက်တယ်လို့ပတ်တယ်လို့ငါလေးလာထားတာတက်တယ်ငါလေးလာထားပိတ်ထားပါလေးလာထားပါကွာကူဟုတ်ပါတယ်ဆင်းနေလားမနောက်ပြီးတော့ဒီကလေးပြောပါဦးဆရာမရေမွေးမွေးချင်းမှာ24ရက်အတွင်းလားเอ๊ะ24นาทีจวนน่ะไม่รู้มวยมวยจีนมามวยจีนมามวยมวยจีนมา BCG เอ้เอ้อบีไอ้นี่ BCG เอ้งาမျိုးสัตว์ซี้ဆိုတော့อสงสุจัญญาเมฆันเตยาตะวะบีอสงสุจัญญาเมฆันเตยาตะวะบีเอ้โทลีโอเซ่อาปิดาส่งยอกาตะวะเซ่เฮ้เอ้อล่ะนี่ก็โทรยาเลยเฮ้เฮ้เอ้อล่ะนี่โทรอ่ะเมเฮ้เฮ้เอ้อล่ะนี่โทรอ่ะเฮ้โลปิดาแล้วโทลีโอเซ่เอ้ကောင်းကြီးရဲ့ဘယ်လိုဖြစ်တာလဲ။အာတတိယဆုံးကနားဝင်သွားအောင်လို့ခင်းနေလျော်ကြီးဟေးဟော်နေဟေးဟော်နေ။ဟောဘူးဆိုရေဟောဟောဘူးဆိုရေဟောကတော်ပြီးကြီးတော့ကိုလည်းကိုလည်းကိုလာပါတောင်းမှပါတယ်ရှင်းရလဲလေးမပြီးနိုင်ဘူးပြီးသွားပြီဟိုကထိုင်လာပါဆိုရဆိုလေโอเคဘာလို့ဆိုရမှာတော့ဟိုကလေးတွေပါလာထိုင်လာကောင်းပါလေကောင်းပါလေးတွေခေါ်လာဟာဘယ်ကကလာကြီးရောက်လာရောက်လာထိုင်လာပါကွာကြည့်တော့ဆရာမဘယ်ဘယ်ကနေဘယ်လိုတွေကဘောင်းမင်းကြီးဘယ်ဝင်လာမလဲမသိဘူးပါလေပါဦးဒီမှာကလေးတွေရေးကြည့်လို့ပါဆရာမအဲ့တော့ငလာသားရွယ်မှာဟုတ်ပြီဒါငလာသားရွယ်မှာခုနဒါလေးဖြစ်တယ်ပေါ့နော်အဲ့ဒါလေးဒီကာကွယ်ရမယ်ဟုတ်ပြီနောက်တစ်ခါကျတော့လေးလာသားရွယ်ရောက်လို့ရှိလေးလာသားရွယ်ရောက်တဲ့ခါကျလို့ရှိရင်အဲ့လိုပဲအဲ့တော့လေးလာသားရွယ်ရောက်တဲ့ခါမှာစုံလို့ကြက်ညာမေးခိုင်အစုံလို့ကြက်ညာမေးခိုင်အတဲရောင်းတော့ဝါပီးစုံလို့ကြက်ညာမေးခိုင်အတဲရောင်းတော့ဝါပီးဟေးဟိုလီယိုကာဝဲစေးဟိုးလိုက်ကြပါမနေဟေးဟိုးလိုက်ကြပါမနေဟေးဟိုးလိုက်ကြပါမနေဟေးဒီလိုတော့ဟေးဒီလိုကာဝဲရမယ်ဘယ်လိုဖြစ်တာလဲဦးကြီးရဲ့ဟမ်ဝေါ်လိုက်တာဦးကြီးဘာဖြစ်လို့
တော့ပြီတော့ပြီရှင်းတယ်လေလောက်လိုက်အလွန်ကျွန်းနေတယ်ဆရာမရေအဲ့ဒါကျွန်တော်ကဒါလေးကိုကလေးတွေရောနောက်ပြီးတော့ရမ်းမှရှိတဲ့ရမ်းမရဖားဒါမပေါ့ပေါ့ဘူးလေကွာဒါလေးကြောက်လို့ဒါတော့ရက်ကွက်သူရက်ကွက်သားကြေးရောက်သူကြေးရောက်သားလေးရှိနေတာနားဝင်အောင်လို့အော်အမှုပညာဆိုင်တယ်လေတန်တဲ့ကလေးရဲ့ပုံစံလေးနဲ့နားဝင်ပါနားဝင်ပါလေတိုက်ရဲကျွန်မတော့ကြိုက်တယ်ကောင်မလေးတွေနဲ့တွေ့ကောင်ဟုတ်ပါဦးဘယ်ကောင်မလေးကောင်မလေးနဲ့ပေါ့အဲ့ဒါဆိုလို့ရှိရင်တော့6လသားအရွယ်ရောက်ရင်တော့၅မျိုးဆက်စီးဖြစ်တယ်ဟုတ်တယ်စုံစိုးကြက်ညာဟုတ်တယ်ဒီကဲရေကဲပုံစံရေကဲပုံစံဟောဒီမှာလဲပါဘာ6လာတာဟော6လာတာပါဟုတ်ပါတယ်ခင်ဗျအဲ6လာတာရေမှာလဲလေအဲ့ဒီကျွန်တော်တို့6လာတာရေမှာဆိုလို့ချင်းလေဒီစုံစုံကြက်ညာမေးခံရတဲ့ရောင်းတော့ပါပြီဘာညာလဲအခုလုံးရတယ်အကုန်လုံးနေအကုန်ထိုးရပါတယ်ခင်ဗျဟောရတယ်ခင်ဗျဒါလည်းရေးကြည့်ပါတယ်ခင်ဗျရေးကြည့်ပါဆရာဆရာကသူကအမကျွန်တော်လေ့လာထားတာကျွန်တော်လေ့လာထားတာကျွန်တော်လေ့လာထားတာရှင်းစောပိတ်ထားပါ6လာတာရေရောက်လို့ချင်းလေ6လာတာ6လာတာမှာလဲကျွန်တော်တို့ဝက်တက်နဲ့ဂျိုက်သုံးတော့ကာဝဲစီထိုးရပါတယ်ခင်ဗျတနည်းခွဲမှာတနည်းခွဲမှာတော့ကျွန်တော်တို့ဝက်တက်ပဲတီးကြထိုးပြီးတော့ပြီးတော့ကျွန်တော်တို့ပြီးတော့ဟိုးလာပြီလာပြီလာပြီเอี้ยมญาติญินโอเคปิดูอาลองปิดูอาลองจำมาชนะญาติจีก้องมิตรปู่ตาเด้ล่ะนะชนะดีจ้ะมีกินไหนพากินไหนนี่มีกินไหนพากินไหนตาตะมีอปอตาตะมีอปอมิตรจะทากากาเวสิงห์ตาไหนญาบากากวยซีเนี่ยโยกตาไหนญาบาสิสุบล่ะโอเคก้าวเลยครับมิงลาบาครับอุ้งแกครับครับมิงลาบาชิมิงลาบาครับอะหมูรอท้านเล่บาครับครับโอเคชิอูก็ခမင်းဟုတ်ကဲ့ဒူတာပဲကောင်းကောင်းမဒူခမင်းသမီးတွေ့ရင်အဲ့ဒီမျက်ခွက်ကဖြစ်ဖြစ်သွားတာပဲဝါရနာပါဘာမှတဲကြီးကိုသွားလိုက်လို့ပါဆက်လို့မကြီးနဲ့သမီးမကြီးနဲ့ဟုတ်တော့ကြီးတယ်ကြီးတယ်นี่ล่ะยีบาดูยีเลยสอ तू อ่ะပြောပြီးဟိုကကိုငပြောကျော်လို့ပြောပြီးတော့ तू อ่ะပြောလိုက်ချိန်မှာยีပြီးကျွန်တော်ခေါ်လိုက်တာဩဟိုငပြောကျော်ကြည့်တယ်ကွာ तू အကြည့်တစ်မျိုးနဲ့ကြည့်တယ်ဘယ်လိုကြည့်တယ်လို့ကြည့်တယ်အဲတော့ငပြောကျော်ဆိုခဏလေးတမီးခုနထဲမှာပါတယ်လေကာခွယ်ဈေးထိုးရင်ရောဂါဟုတ်တယ်ဩကာခွယ်ဈေးဆိုထိုးတိုင်းမကောင်းဘူးထင်တယ်ဘာဖြစ်လဲအာငပြောကျော်မင်းမကာခွယ်ဈေးအများတန်းထိုးတာ3လတစ်ခါ3လတစ်ခါကာခွယ်ဈေးအများတန်းထိုးတယ်အဲ့ဒါဘာကာခွယ်ဈေးလဲမင်းနမိတ်မထိုးရတာမင်းမိတ်လိုက်ပါလားဟမ်မင်းလာပါဦးကိုဘာထိုးလို့ထိုးမှာမင်းလာပါတမီးဟုတ်ရဲ့ရှင်ဦးဖြူရေပိုလီယိုလေးအဲ့ဒီနမပိုလီယိုလေးရပါလားပိုလီယိုကာကွယ်ဆေးထိုးထားပြီးသားထိုးပြီးပြီလားတမီးလေးအဲထိုးပြီးပြီငငယ်တော့ထိုးဖေးနဲ့သူ့မိနဲ့ထိုးလို့သူ့ဖြစ်လာတာပေါ့ဟုတ်ပါဘူးဆေးထိုးပဲလို့ထိုးပဲဦးဖြူရေကာကွယ်ဆေးငငယ်တော့ထိုးလာไอ้กระดงเนี่ยเอาเบน้ํามาเนี่ยตั้วๆคือตั้วๆไม่เปียวเลยก็ไม่เล่นอูเบี้ยเนี่ยเนี่ยไปไอ้น่ะพี่เนี่ยตรงอ่ะกาเวซีทุล่ะเงินๆตรงอ่ะทุล่ะบ่เงินๆตรงอ่ะทุเลยเนาะตะเกียะตูเบติมะแลตูอภิเนี่ยอเมทุล่ะบ่ปุกูตูเบติเบียติล่ะบ่ตูไม่ได้แกกาเวซีทุได้มะล่ะโอเคเลยไม่ยอมป่ะบ่ารู้บ่ปุลิซิ้มมัดตันပြောล่ะอ๋อละหมอกป่ะไล่ไม่อยากล่ะเอ๊ะอะน่ะပြောล่ะละหมอกมาแล้วชิมิงลาบาชิอูพี่มิงลาบาป่ะมิงลาบาเสียมาแล้วပြောเลยเอ๊ะโอเคงานนี่มิงลาบาရှင်มิงลาบาครับโอเคရှင်อูยายครับมิงลาบาရှင်โอเคมิงลาบาเจ้ามาโอ้ยีเลยมากาวซีเนี่ยย้อนว่ากากาวซีเนี่ยเสียมาเนี่ยย้อนว่ามิงลาบามิงลาบาพูดแล้วก็มิงลาบาพูดแล้วโอเคคุณนี่ทุยโอเคရှင်บาบาบาเรียบเดี๋ยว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 เอ๊ะเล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 
မတော်တော့ grow grow ကြီးဆိုတော့ဗျာဒီမှာ grow ကြိုက်တယ်ကြောက်တယ်ဗျာဟုတ်ပါဘူးတော့ grow တိုက်တာလေအဲရှိတယ်လို့ခေါ်လိုက်ခေါ်လိုက်လေးလေးဦးစားကတာခင်ဗျာမင်္ဂလာပါရှင့်မပြောခင်ဂျူပြောတာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေဟုတ်ကဲ့ရှင့်ကညင်ကလည်းမင်္ဂလာရှိတဲ့အညိတ်နော်ပြည့်တဲ့ဒီလည်းနှုတ်ဆက်ပါအောင်ပြည့်ရမင်္ဂလာပါအင်ပရမကိုပျော်ရွှင်စရာကောင်းတဲ့အချိန်ခါလေးပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကိုကောင်ကမျိုးကြောင့်ခင်ဗျာခဏလာစမ်းနေတော့ဟုတ်လားမလဲလာစမ်းပါကိုကောင်ကျွတ်သွားတယ်ဘာမှမခေါ်ဘူးကိုကကောင်နဲ့သွားလေနားလေဟာမိဘဲဘာမှမဖြစ်ဘူးအဖြစ်လေခင်ဗျာခုနကနည်းနည်းစုပ်ကျင်နေသို့မဟုတ်ဘူးအဆီယမလေးကိုပြောတာဟုတ်ဘူးလေအဲ့ဒါလေးတွေတီးထွင်နေပြီလို့မှခင်ဗျာထွင်မေးဖို့ပါဟုတ်ပါလေစီစဉ်နေပြီတဲ့ဟာဆေးတွေတီးထွင်နေပြီတဲ့ကိုကောင်ကတော့တခါပဲပြောပြသေးတခါပဲပြောပြသေး2021ကျလာခဲ့ပါအပြည့်လားပြည့်တမျိုးမိမကအဲစောက်ရှင်ဆုံးဘာဖြစ်ကပါပါလေမင်းကြီးစောက်လိုက်ပါလားအုံးမဲ့လာတယ်လာတယ်ကြည့်လာတယ်ငါတော့စောက်ပြတယ်တကယ်ကြီးလားခမရော်လည်းငါပြောကြော်စွန့်တော့တယ်နားပါလေဒီကောငငယ်တော့ဒီကောကာကွယ်စေးပိုလီယိုကာကွယ်စေးအဆက်ချစေးအဆက်ချတာစေးမသွားလို့အသားမဲ့သွားတာဘာသွားစားကကတ္တရာကြီးချမယ်သူလည်းဒီလိုပဲစေးမပြီးချတာဒီမှာမျက်လုံးတော့ဘာမှမလာဘူးဒီကလုံးကအတွင်းကြီးနေအာလေးရေဘာမှမဖြစ်ဘူးဟာတကယ်ကာကွယ်စည်းဖူးပြီးတော့အဲ့ဒီယောဂါတွေမဖြစ်တော့ပါဘူးရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီတော့အဲ့ဒီယောဂါတွေကြောင့်သေဆုံးရတာမျိုးလဲဘယ်ဖြစ်ပါတော့မလဲဟုတ်တာပါဗျာဟုတ်ပါတော့ဗျာတကယ်တမ်းကျတော့ဟိုဒီကလေးလေးတွေကိုကျွန်တော်တို့ကဟိုကာကွယ်စည်းထိုးပေးရတာဟုတ်ကဲ့အဲ့တော့တကယ်ကကာကွယ်စည်းကိုမထိုးမိလိုက်တဲ့ခါကျတော့ဒီကလေးတွေမှာယောဂါဖြစ်ကုန်ဟုတ်တယ်ဗျာဟုတ်တယ်ဗျာအကြမ်းမရလည်းမကောင်းဘူးဟုတ်ပါတယ်တချို့ဆိုချူကြတယ်ပြီးတော့ဆေးရုံတင်ပြီးဆေးကူရတယ်ဟုတ်ကဲ့မိဘတွေမှာလည်းစိတ်တော့ကရောက်ရတယ်အယောက်ရတာပါဗျာမိဘတွေမှာလည်းစိတ်ဆင်းရဲရတယ်ဟုတ်ကဲ့ဒါတွေမကောက်ပတ်စံလည်းကုန်တယ်မှန်တယ်နော်အလုတ်ကင်လည်းပြတ်တယ်မိဘတွေအလုတ်ကင်ပြတ်ပြီးပတ်စံကုန်တာအကြောင်းမဟုတ်သေးဘူးဟုတ်ကဲ့နိုင်ငံတော်လည်းအလုတ်ကင်ပြတ်ပြီးပတ်စံကုန်တာပဲဩဟုတ်တယ်မလားကွာထိခိုက်တော့ဓာတ်ရိုက်မထိဘူးလေသွယ်ဝပြီးသွားထိအကုန်လုံးအကုန်လုံးပတ်ကြလေလေဟုတ်ကဲ့အဲ့ဒီပတ်စံတွေကိုအကုန်ကြတာမရှိခဲ့ရင်တိုက်ပြီးထူထောင်ရေးတော့ကျွန်တော်တို့အသုံးချလို့ရတယ်မှန်တယ်ဗျာဒါမှမဟုတ်ဗျာဒါမှမဟုတ်အဲ့တော့တကယ်တော့ကျွန်တော်တို့ကကိုကြီးမစားလို့ပြောတာမဟုတ်ပါဘူးဟုတ်ကဲ့အဲ့တော့မိဘတွေကလေးကိုကာကွယ်စည်းထိုးပေးလိုက်တော့ယောဂါမဖြစ်ဘူးပေါ့ဟုတ်ကဲ့အဲ့တော့မဟုတ်ရင်မိဘတွေပဲစိတ်ဆင်းရဲရမယ်အကူသားသမီးတို့ဟုတ်ကဲ့လားအဲ့တော့မိဘတွေစိတ်ဆင်းရဲရတယ်ဆိုကောင်းမလားခင်ဗျားလည်းမိဘပဲဟုတ်ကဲ့တကယ်တမ်းကျတော့မိဘတွေစိတ်ဆင်းရဲရုံတွေမဟုတ်ပါဘူးခင်ဗျဟုတ်ကဲ့တိုင်းပြည်အတွက်လည်းနေတာပါတယ်မှန်ပါတယ်ပြောသလိုတော့အဲ့တော့ကလေးတယောက်အသက်ဆုံးရှုံးသွားတယ်ဆိုလို့ရှိရင်လည်းမိဘတွေမှာတော့ကတွေရောက်နော်ပူဆွေးရတယ်မှန်ပါအဲ့ဒီအတွက်မကောင်းပါဘူးအဲ့ဒီအတွက်ကလေးတွေကိုကာကွယ်စည်းထိုးပေးကြဖို့တော့အမတားမလိုအပ်ပါတယ်လို့ဒီနေရာနဲ့တိုင်းတူနှိုးဆော်ပြတယ်ဒါကြောင့်လည်းမင်းသမီးလေးကပြောတာပေါ့ကာကွယ်စည်းထိုးပေးကြပါဟုတ်တယ်မလားကိုကောစီလားမှန်ပါတယ်ဗျာကလေးရဲ့ခန္ဓာကိုယ်ကညက်မဲ့ဆိုရင်ညံရည်ကလည်းမဖွင့်ပြိုးဘူးဗျာဟုတ်ကဲ့ဒီလိုမျိုးပေါ့ဟုတ်ပါရဲ့ကလေးပြောပါညက်အဲ့ဒါကြောင့်မလို့ကျွန်တော်မြန်မာနိုင်ငံမှာအနာကကလေးတွေဟုတ်ကဲ့ဖွာရာကျွိုင်းကျိုင်းနဲ့ဖွာတော်ကျိုင်းကျိုင်းဖွာတော်ကျိုင်းကျိုင်းဖွာတော်ဖွာရာကျိုင်းကျိုင်းနဲ့ဖွာတော်ကျွန်တော်လို့ခန္ဓာကိုယ်မှာအစီဘိုတစ်ချက်သားမှမရှိတဲ့ဒီလိုခန္ဓာကိုယ်မျိုးပေါ့နည်းကထွားကျိုင်းတာမဟုတ်ဘူးညက်ပိုက်ပြတာတော့ထားဟုတ်ကဲ့ဖွာတာအစီတွေဆုထားတာထွားကျိုင်းတာမရောင်းနေတာသူပေါ့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံအနာကကလေးတွေဟုတ်ကဲ့ဖွာတော်ကျိုင်းကျိုင်းနဲ့ဟုတ်ကဲ့ညံရီကောင်းကြစီဖို့ဟုတ်ကဲ့ကျွန်တော်တို့ကာကွယ်စည်းလေးတော့ထိုးကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာနှိုးဆော်ပါမယ်ဒီအချင်းကနေပြီးတော့ဟုတ်ကဲ့လားသမီးဟုတ်ပါတယ်အဲ့တော့သမီးဝိသေထွန်းကမိဘတိုင်းမိဘတိုင်းကိုပြောပြချင်ပါတယ်ရှင်ဗာပြလေဗာပြလေဗျာဟုတ်ကဲ့ခုရဲ့ကလေးငယ်တွေကိုဆရာမစီကိုတွားပြီးတော့အချိန်မှန်မှန်လေးကာကွယ်စည်းထိုးပေးကြပါလို့ตาตมิกุชิตาตมิกุชิกาเวเซโทเบบา
ကာကွယ်ဆေးဖြင့်ယောဂတာဆိုတဲ့စာပုဒ်ကလေးနဲ့ညီမြန်မာနိုင်ငံလုံးမှာရှိတဲ်ကလေးငယ်တွေကိုကာကွယ်ဆေးများထုံးနှံပေးနေပါတယ်အခုဒီစီဇန်မှာကာကွယ်ဆေးထိုးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြန်မာယုံမြင်တဲ့ညာကနေကျွန်တော်တို့ဓာတ်ရိုက်ဆိုလို့အင်တာဗျူးစီစဉ်ဖို့ထုတ်လွှင့်မှာဖြစ်ပါတယ်ခင်ဗျာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ယင် ကျွန်တော်တို့ဒီကာကွယ်ဆေးထိုးလေထိုးထရှိတဲ့ကိုလေးချင်းတွေမိသားစုတွေရယ်ပြီးတော့ဆရာဝင်တယောက်ပါလာပေါ့ခင်ဗျာဟုတ်ဝင်ဖြစ်ပြီးတော့ဆရာမတယောက်လဲပါပါတယ်ကျွန်တော်တို့ရဲ့မြမယုံမြင်တန်ကြားအမတန်မအေးဆက်မိတွေတိတ်လင်းနေတဲ့မုံရှင်များပြပြန်ပြားရေးဝင်ကြီးဌာနပိုင်းမလီမုံရှင်များပြပြန်ပြားဥစ္စာအုံကြီးတဲ့ကို အခုဖိတ်ခေါ်ထားပါတယ်ခင်ဗျာအဲ့လိုဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်များနဲ့ကျွန်တော်ဧည့်သည်တော်များနဲ့ပေါ့ခင်ဗျာအဲပရိသတ်ကြီးကိုမိတ်ဆက်ခွင့်ပြုပါခင်ဗျာအဲကျွန်တော်ရဲ့ဒီဘယ်ဘက်မှာတိုင်းနေတဲ့ဒါကတော့ဇနီးမောင်နှံစုံဘက်ပါသူတို့ကသူတို့ရဲ့သားသမီးတွေကိုကာကွယ်စေပုံမှန်ထိုးပေးကြတဲ့ဒါအဖေနဲ့အမေပေါ့ခင်ဗျာအဲပရိသတ်များနဲ့မိတ်ဆက်ပေးရမယ်ဆိုဒီ
โอเคဟိုဘက်မှာတော့ဆရာဝန်ကြီးပါခင်ဗျဒါကတော့ကျွန်တော်တို့ဒီကာကွယ်ဆေးနဲ့ပတ်သက်လို့တနိုင်ငံလုံးကိုလက်ပတ်ပြီးတော့ပညာတွေလျှောက်ပေးနေတဲ့ပေါ့လေကျွန်တော်တို့ဒီနိုင်ငံကျော်ကလေးအထူးကုသမားတော်ကြီးဒေါက်တာလင်းငါကြီးဦးဖြစ်ပါတယ်ခင်ဗျဟုတ်ဟုတ်နော်ဒါကတော့တစ်ဖက်ကဟိုဆရာမကြီးပါခင်ဗျသူကတော့ဒီကလေးတွေကိုကိုတိုင်ကိုကြစိတ်လိုက်လံထိုးပေးနေတယ်ဒေါ်နေကြီးကြတော့ပါโอเคကြားဘူးလို့ပဲဒီနာမည်โอเคတော့အားလုံးပြင်သက်နဲ့မိတ်ဆက်ပေးတာပါခင်ဗျအခုတော့ဒီဘက်ကမိဘနှစ်ပါးကျွန်တော်ပြောမေးခွန်းလေးတစ်ခုတော့မေးခြင်းပါတယ်ခင်ဗျမေးပါနော်ဟိုကျွန်တော်ဒီကိုတိုင်ကလေကလေးတွေကိုကာကွယ်စည်းပုံမှန်ထိုးပေးတာကိုဟိုကျင့်တ်သဘောကျနေတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့မိဘနှစ်ပါးအနေနဲ့ဒီလိုကာကွယ်စည်းထိုးပေးနေတာကိုဘယ်လိုများသဘောရတယ်လဲလို့အဲ့ဒါလေးသိခြင်းပါတယ်ခင်ဗျဟာရှင်ပြောလीโอ้ lady first မင်းပြောလိုက်ရှင်ပြောပါရှင်ပြောလို့ဒီကိစ္စကိုဖြစ်လာတာလေရှင်ပြောရှင်လုံးလုံးဖြစ်လာတဲ့ကိစ္စလေဟုတ်ကူပြောအဲ့ဒါတော့ဒီလိုပါခင်ဗျဟိုကို့သားသမီးအရင်ဆိုတော့လေဟိုဟုတ်ပါတယ်ခင်ဗျတားရွှေဦးထန်းနဲ့ဂိမ်းဆိုင်တယ်လို့ပေါ့နော်ဟိုကို့ကလေးကကြမ်းလဲကြမ်းပါမယ်ဒါကို့ကလေးတို့လည်းပတ်စံလည်းမကုန်ဘူးဆိုတော့ဒါကျွန်တော်သိတယ်ကလေးရဲ့နောင်ကြီးတို့လည်းကောင်းတယ်တမ်းကြီးတို့လည်းကောင်းတယ်ဆိုတော့ကျွန်တော်သိတယ်မိမာတွေတို့လည်းစိတ်ချမ်းပြရတာပေါ့ဗျာပတ်စံလည်းမကုန်တော့ဘူးပေါ့နိုင်ငံတော်တို့လည်းကောင်းတယ်ဟုတ်တယ်မလားဒီလိုပဲပြောချင်တာမလားကျွန်တော်เน้นเน้นပြောတာเนาะအဲနောက်တစ်ခုသိချင်တာကလေဟိုဆရာမတွေရှိတဲ့စီကိုသွားထိုးသလားကို့အိမ်ကိုလာထိုးသလားအဲ့ဒါကိုဘယ်ဟာများကြိုက်လဲမလို့ဟိုဆရာမတွေရှိတဲ့စီသွားတိုင်းပါဒီစုရက်ကလေးမှာပေါ့ဟိုတခုရှိတာဘယ်ပဲဖြစ်ဖြစ်ပေါ့เนาะကိုကမိဘဆိုတော့ကို့သားသမီးကိုကိုချစ်တော့သားသမီးပေါ့မေတ္တာကာကွယ်စည်းနဲ့ယောဂတားဆိုသလိုပေါ့ဆရာမမရှိလဲရှိတဲ့စီကိုလိုက်မယ်ဆရာမမလာလဲလာတဲ့စီကိုလိုက်မယ်ကို့သားသမီးအတွက်ပေါ့မိဘတွေကဒီလိုတောင်းဆိုနေရမယ်သားသမီးလေးကိုစေထိုးပေးပါသားသမီးကိုစေထိုးပေးပါဆိုတာလို့အဲ့လိုမိဘတွေကတောင်းဆိုပေးဖို့ကအရေးကြီးတယ်ဆိုတာကိုဒီလိုခံယူတယ်သူကျွန်တော်နည်းနည်းပြောတာเนาะโอเคโอเคဟိုဒီဒီလိုပေါ့ခင်ဗျာအဲ့တော့လက်တွေ့ပြည်သူတွေကြားတဲ့ဆင်းပြီးတော့ဟိုစေးထိုးနေရတဲ့ဆရာမကိုလည်းကျွန်တော်တစ်ချက်မေးကြည့်လိုက်ပါမယ်ဟိုဆရာမတော်နေကြည်တာတော့ကျွန်တော်အဲ့ဒါတစ်ချက်လောက်မေးနေတာခင်ဗျာဆရာမအနေနဲ့ပြည်သူတွေကြားတဲ့ကိုစေးထိုးတော့လေအဲ့လိုသွားနေရဆရာမရဲ့စန္ဒအဲ့ဒါဘယ်လိုများရှိမလဲပေါ့နော်ဩကျွန်မဖြည့်ချင်နေတာကြာပြီ
နည်းနည်းပြောမယ်နော်မပြောပါဟုတ်ဟိုကျမဆီယမလည်းဆီယမလေးဟုတ်ကဲ့ပြီးတော့မိခင်တယောက်လည်းဖြစ်နေတော့လေအတိတယ်မိခင်စိတ်ကောဆီယမစိတ်ကောတစ်ခုလို့ရှိမယ်ဆိုတာသိတယ်ကိုသားသမီးတွေလိုပဲယောဂပြရခင်းစင်စေခြင်းပဲဆီယမတယောက်ဖြစ်တဲ့တယ်လေဒီယောဂတွေတိုက်ပြီးမှမဖြစ်စေခြင်းဘူးဆိုတဲ့စိတ်စီရနာနှမျိုးလုံးဆီယမမှာအပြည့်ရှိမယ်ဆိုတာကိုကျွန်တော်ယုံကြည်တယ်ဆီယမရဲ့ဟိုဆက်မကျွန်တော်နည်းနည်းပြောတာနော်တိတယ်တိတယ်နည်းနည်းပဲပြောတာပါနည်းနည်းပြောများများပြောနေပြီနည်းနည်းမဟုတ်များနေပြီနော်စွတ်ပြောမနေတယ်ကျမတို့ကခက်ခဲတွေအများကြီးရှိတယ်တိတာပေါ့ဆီယမဆီယမတို့ခက်ခဲကျွန်တော်နားလေတယ်လေဆီယမတို့မှာပဲရွာတွေကိုသွားတဲ့ခါကျရင်တိုးတွေကြောကတောင်တွေကြောကရေတွေနဲ့ဖျက်ရဘောင်းမြောင်းတွေနဲ့ဖျက်ရဘွက်တွေနဲ့နင်းရရွှတ်နေနေနင်းရအဲ့လိုမျိုးခက်ခဲတွေရှိဆိုကျွန်တော်သိတာပေါ့ဒီကြားထဲမှာကလေးတွေကကလေးဖေးတွေအမေတွေနဲ့ပါသွားတဲ့ခါကျကလေးတွေရှာခက်တယ်အဲ့လိုခက်ခဲမျိုးတွေနဲ့ဆီယမရင်ဆိုင်ရမယ်ဆိုတော့နည်းနည်းပြောမယ်နော်ကျမအဗျာရှင်ကနည်းနည်းမဟုတ်တော့ဘူးရှင်နည်းနည်းမဟုတ်တော့ဘူးဟုတ်ကဲ့တော်တော်များနေပြီဟုတ်ဟုတ်ဟုတ်ကဲ့တော့မပြောချင်လို့ကြည်နာတော်တော်များနေပြီနည်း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 ကအားများနေပြီဟုတ်ကဲ့ပါဆရာမဒီမှာဟုတ်ကဲ့ပြောလာလဲနားထောင်ဟုတ်ကဲ့ဘဲပေါ့ဟုတ်ကဲ့ဒီမှာညာပေါ့ဟုတ်ကဲ့ဘဲလဲမောင်းပါလေဟုတ်ကဲ့နော်ပါစားပါလေဟုတ်ကဲ့အကုန်ထိုးတယ်ဟုတ်ကဲ့ဆရာနော်ကိုလီယိုဟုတ်ကဲ့နော်ငါးမျိုးစပ်ဟုတ်ကဲ့ PCG ဟုတ်ကဲ့ပြေထန်အဆုတ်ရောင်ဟုတ်ကဲ့နော်ဘဲပေါ့ဟုတ်ကဲ့ညာပေါ့ဟုတ်ကဲ့ညာလဲမောင်းဟုတ်ကဲ့ရှင်းတယ်နော်ဟုတ်ကဲ့အင်းရှင်းပြီလားကျွန်တော်နည်းနည်းပြောပါဦးပြောဦးမလို့လားမပြောတော့ပါဘူးဘယ်ပေါ့ညာပေါ့ဘယ်လက်မောင်းနော်ပါစားဟုတ်ကဲ့အဲ့ဒါအကုန်ထိုးတယ်ဟုတ်ကဲ့ရှင်းတယ်နော်ဟုတ်ကဲ့ဆရာမဟုတ်ဟုတ်ဆရာမကြောက်ကြောက်ပါဆရာမဟုတ်အော်ကျွန်တော်နည်းနည်းပြောတာပါနော်ကတော်ပြီးဒီမှာမောနေပြီကျွန်တော်ဟိုဆရာပဲလှည့်လိုက်တော့မယ်ဆရာ၄ថ្ងៃဦးကျွန်တော်ဆရာနည်းနည်းလောက်မေးခြင်းပါတယ်ခင်ဗျာမေးပါဆရာမထိုင်လို့ရပြီထိုင်ဦးဒီမှာပဲနေမယ်ဒါဆရာမနေမကြောက်ဆရာမဟုတ်ဆရာပါတယ်အဲ့ဟိုဟာဆရာရဲ့ဒီလိုစေးတွေထိုးတယ်ပေါ့ဆရာရဲ့အဲ့ဒီဟာဟိုဘလို့ယောဂာများကာကွယ်ပြနိုင်ပါလဲဆရာဟောဒါတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီလိုဆိုစုံစို့နာပေါ့အဲ့ဘယ်လိုလဲပြင်မပြားဟို TV ပေါ့ဗျာ TV ပေါ့ဗျာပြောမယ်ဆိုပြင်းထန် TV ယောဂာပေါ့ဗျာအဲ့ဒါ BCG စေးထိုးပြီးတော့ကာကွယ်တယ်မလားဆရာအဲ့ဒါဟိုကျွန်တော်နည်းနည်းပြောကြည့်တာဆရာပုံဘူးအဲ့ဒါကစုံစို့နာမဆိုင်ဟောအဲ့ဒါ၅မျိုးဆက်နဲ့ကာကွယ်တာလေဆရာအဲ့ဒါကျွန်တော်နည်းနည်းပြောကြည့်တာလေဆရာအားနည်းနည်းပြောကြည့်မယ်၅မျိုးဆက်ဆိုတဲ့ခါမှာကျွန်တော်ပြောမယ်ဗျာဒီဥစားကျွန်တော်စုံစို့နာအကြက်ကြက်ညာနောက်ဘူးလို့ရှိရင်ပြင်းထန်အဆုတ်အဲ့နောက်တစ်ခါလို့ရှိရင်အုံနောက်မေးပါရောနောက်တစ်ခါလို့ရှိရင်ကျွန်တော်တို့ဟိုကရရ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 ရလေးဝေးရပါဗျာဗျာဟုတ်ကဲ့ကလေးတွေအတွက်ကာကွယ်ဆေးတိုက်ကျွေးဖို့ကာကွယ်ဆေးထိုးပေးဖို့နှိုးစော်တဲ့ဒီအညီပွဲမှာတပြုတ်မြတ်ပုံနမအဖွဲ့သားတွေတင်ဆက်ကပြခွင့်ရတာဝမ်းသာပီတိဖြစ်ပြီးတော့ကိုယ်ယူလို့မဆုံးပါဘူးရှင်ဟုတ်ကဲ့ဗျာနိုင်ငံတော်ကိုကျေးဇူးပြုပါကျေးဇူးဆက်ရလည်းရောက်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါတို့တက်ဆွမ်းသမျှအမှုပညာနဲ့မှတ်တမ်းပြလိုက်ရတာပေါ့နော်မှန်ပါဗျာအခုဘာပဲပြောဒီအကြိတ်စီစီကနေတနိုင်ငံလုံးဒီလိုကလေးတွေကိုကာကွယ်ဆေးထိုးပေးဖို့ဆိုပြီးအဲကလေးတွေဆိုမင်းသမီးသွားလည်းညှို့ထိုးနေတာလေဒါတော့တတိသောအခါမှာ तू ကညှို့နေတာဟုတ်ကလေးတော့မကားတော့ဘူးဒီကလေးတွေအတွက်ဒီကလေးလေးကညှို့မြေးနေတာဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဆက်ပါဦးသမီးဟုတ်ကဲ့ကလေးတွေကျမ်းပါမှာဘာတယ်လီဖုန်းတော့ရှေ့ဆက်ပါဦးစကားလေးကိုပြောပါတယ်လီဖုန်းလည်းဆက်ရခက်တယ်လေအဲ့ဒါရှေ့တူပြောပါညီမလေးဘာရှိတူပြောပါကဲဟုတ်ကဲ့ကလေးတွေကျမ်းပါပါကလေးတွေရဲ့အနာဂတ်လှပါမှာကိုတိုင်းပြည်ရဲ့အနာဂတ်ကလှပါမှာဖြစ်ပါတယ်ရှင်မှန်ပါတယ်ဟုတ်ကဲ့ကလေးတွေဟာတိုင်းပြည်အတွက်အင်မတန်မှကိုအဖိုးမဖြစ်နိုင်တဲ့ယန္တနာတစ်ပါးအပါဝင်ဖြစ်ပါတယ်မှန်ပါတယ်ဟုတ်ကဲ့ဟုတ်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့လေးလေးတွေတို့ရဲ့မြန်မာပြည်ကကမ္ဘာမြေပေါ်ကနိုင်ငံတစ်ခုပါရှင်မှန်ပါတယ်ဗျာမှန်ပါတယ်မှန်ပါတယ်ဗျာကမ္ဘာမြေပေါ်ကနိုင်ငံမဟုတ်လို့ဘယ်မြေပေါ်ကနိုင်ငံဖြစ်ရမှာလဲတို့တိုင်းပြည်ကအချိုးပေါ်ကလည်းမဟုတ်လေဟုတ်ရှင်းတယ်ကမ္ဘာမြေပေါ်ကနိုင်ငံတစ်ခုဆိုတော့ကမ္ဘာကဘာမီဘောနိုင်ငံဆိုတော့ဘာဖြစ်ချင်တာပြောရပါကဘာမီဘောနိုင်ငံတခုဆိုတော့ကဘာရီမန်းချင်းနဲ့လေကိုက်ရီရပါမယ်ရှင်အာဒီဘောမင်းချင်တာမေးမေးကဘာမီဘောနိုင်ငံလည်းဖြစ်တယ်ဟုတ်တယ်ခုနကသူပြောပါလေကဘာရီမန်းချင်းကဘာရီမန်းချင်းဆိုတော့ဘာလို့ဆိုလို့ရလဲဩကဘာရီမန်းချင်းလည်းတွေးလေရင်းမပြောဘူးအချင်းအောင်ရှိသေးတယ်မင်းကအဲ့ဒါတော့တော့ရီမန်းချင်းတန်တူဤတန်တူဤတန်တူလေးနေမှာလာမို့ပရက်စစ်ကိုက်ပရက်စစ်ကိုက်တန်တူကဘာရီမန်းချင်းကပါတယ်လို့ကဘာရီမန်ဂျဲဆိုတာက2019ခုနှစ်မှာတကဘာလုံးပိုလီယိုပပျောက်ဖို့ပဲဖြစ်ပါတယ်ရှင်။ဟဲ့ပိုလီယိုရောဂါပပျောက်သွားအေးရောကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်ကဲ့2020မှာတော့ဝက်သက်ရောဂါတကဘာလုံးကင်းစင်မှုပါပဲရှင်။ကဲဒါလည်းကောင်းတာပဲဟုတ်ကဲ့ကောင်းတယ်ဒီမင်္ဂလာစကားတွေကြားရတယ်ဗျာဟုတ်ကဲ့ပါဒီနေ့မှာကျွန်တော်တခုလောက်တော့ဖြစ်ဆက်ပြီးပြောချင်ပါတယ်ပြောပါဟုတ်ကဲ့ဒီနေ့မင်းမပြောချင်ဘယ်နေရာသွားပြောချင်လို့လဲနော်ဒီနေရာမှာပဲပြောမှာပါဟုတ်ကဲ့တခြားမဟုတ်ပါဘူး
တချို့မိသားစုတွေဟာဟုတ်ကဲ့ကျွန်တော်တို့နေရာဒီသားတွေအတီးတကြမရှိတတ်ကြပါဘူးဟုတ်ကဲ့ဟုတ်ကဲ့စာဝတ်နေရေးအတွက်ရေကြီးအမျက်နှာရောက်သွားပြီးလောက်ကင်စာရှာဖွေစားတော့ကြပါမယ်မှန်ပါတယ်မှန်ပါတယ်ကျွန်တော်12ပွဲစည်းတယ်တို့ဥပမာအဖြစ်12ပွဲစည်းတယ်တို့စောက်လို့ရေလို့တမားတို့ဟာလုပ်ငန်းဝင်ရှိတဲ့နေရာကိုမိသားစုတွေအစုလိုက်ပြုံလဲသွားပြီးလုပ်လို့ကြတယ်ဟုတ်ကဲ့ကိုကပြောကျော်တို့သွားတယ်ဟိုကာရာအိုကေတို့မာဆက်တို့ကကလေးမလေးတွေဆိုရဒီလိုပဲဟုတ်ကဲ့လဲအစုလိုက်ပြုံလိုက်တယ်ပဲရွှေ့ပြီးသွားရပါတယ်ခင်ဗျာကျွန်တော်အစုလိုက်အပြုံလိုက်မို့အပြုံအပြုတ်လိုက်တယ်ဖြစ်နေတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့အစ်အားတယ်ကြည့်အဲ့တော့အဲ့မှာပါသွားတဲ့ကလေးတွေအဲ့မိသားစုတွေနဲ့ပါသွားတဲ့ကလေးတွေကိုဟုတ်ကဲ့นิสัยอ่ะเสกมาเว้ยဖြစ်ဖြစ်ဆရာမတွေရှိมาเว้ยဖြစ်ဖြစ်เนาะกากွယ်ซี้โอ้อัจฉิยปิ่อောင်ทိုးไปจ้ะบ่ดีเนี่ยนี่ไต่ต้วนขึ้นมาเลยครับอัจฉิยปิ่อောင်ทိုးอ่ะมั้ยโอเคโอเคเออว่า2เจ็ง2เจ็งเนี่ยไม่อยากไม่อยากไม่อยาก6เจ็งโซ6เจ็งอัจฉิยอัจฉิยปิ่อောင်ทိုးบ่ทိုးบ่ดาแล้วดีอ่ะนี่เราညတရက်ခံပါလေပါပါလေခင်ဗျာအဲ့ဒါအဲ့ဒါလည်းမပူပါနဲ့ဗျာနိုင်ငံတော်ကနေပြီးတော့စီစဉ်ထားပါတယ်ဟုတ်ကဲ့ဘယ်လိုများစီစဉ်ထားလဲဆိုလို့ရှိရင်အလို့အတွက်တဏျာတဏျာသွားမယ်ဆိုရင်ရောက်တဲ့နေရာမှာအစင်စင်ထိုးလို့ရအောင်လို့သူစုရက်တွေစေကန်းတွေဖွင့်ထားပါတယ်ဗျာဟုတ်ကဲ့တော့ကိုကသာစုံစမ်းပြီးตั้วทุบอ่ะโอเคအချိန်ကြီးပြည့်အောင်ထိုးပါအချိန်ကြီးပြည့်အောင်ထိုးပါဒီလိုလေးပြောပြရစီကျွန်တော်မသိချင်လို့ဗျာရောက်တဲ့နေရာဘယ်နေရာပဲဖြစ်ဖြစ်စီးထိုးလို့ရတာရတယ်ဗျာနိုင်ငံတော်ကစီစဉ်ပေးထားတယ်ဗျာလွတ်တော်ထဲမှာဟုတ်ထိုးလို့ရပါတယ်ရပါတယ်လွတ်တော်ထဲမှာခလေးရှိလို့လားกว่าမင်းอ่ะလွတ်တော်ထဲမှာလည်းခလေးမိုးခြင်းမွေးမှာဗောလွတ်တော်တက်နေတဲ့ခလေးပါသွားထိုးပြီးပို့လို့ပါဒါဒါโอเคတိုင်းရင်သားအားလုံးကိုဝန်သူပြထုံးကပြောချင်ပါတယ်ရှင်ဟုတ်ကဲ့တိုင်းသားအားလုံးဟုတ်ကဲ့တိုင်းသားထမင်းဆိုင်မှာထမင်းလာစားဖို့လားဟုတ်တာဒီကမဲ့လာမှာပါမလေးဟာပါတိုင်းသားအားလုံးကိုဒီကာဝယ်စီးတွေထိုးနှိုးတော်ကျင်တာဒါပြောကျင်တာသူမှမပြောရသေးတာမင်းကရှိရပိတ်တာတိုင်းသားအားလုံးကိုဒီကပါပြောကျင်တာပြောကျင်တာတော့ဟုတ်ကဲ့တိုင်းသားအားလုံးနဲ့ဟာမိဘတိုင်းမိဘတိုင်းဟာကိုယ့်ရဲ့သားငယ်သမီးလေးလေးပန်းလေးလှလှလေးတွေကိုအရေးမကြစေချင်တာမိဘတိုင်းရဲ့စေတနာမြတ်တာပါရှင်ပါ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 သားသမီးအပေါ်မှာမြတ်တာထားကြတာပေါ့မိဘမြတ်တာပေါ့ဗျာဒါကြောင့်သားသမီးအပေါ်မြတ်တာထားကာဝယ်စီးဖြင့်ယောဂတားကြပါစို့လို့
Don't go.